မေရိကန်ပြည်ထောင်စုမှာသမ္မတဒေါ်နယ်ထရမ့်ကကြောက်မိသွေးသုံးတက်အားပေးစက်ရုံတွေပြန်ပြီးတော့လက်ပတ်နိုင်မဲ့သမ္မတအမေကိုထုတ်ပြန်ချိန်မှာပဲစွမ်းအင်ကုမ္ပဏီတွေကလည်းတန့်ရှင်းပြီးစေးသိမ့်မကြီးတဲ့ပြန်ပြင့်မြဲစွမ်းအင်အသစ်တွေထုတ်နိုင်အောင်ဆက်ပြီးတော့ကြိုးပမ်းနေကြပါတယ်ဒီထဲမှာဒီစွန့်ပစ်ပစ္စည်းအမိုက်တွေကနေထုတ်ယူတဲ့နည်းလည်းပါပါတယ်အမိုက်တွေကိုလောင်စာဆီအဖြစ်ပြောင်းပေးဖို့လှုပ်ချမျိုးဟာခေတ်သစ်လူမှုအတိုင်းဝိုင်းအတွက်ဟိုးရင်ကလေးကစိတ်ကူးရင်ခဲ့တဲ့သဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးလုပ်ရက်တစ်ခုပါအခုဒီအစ္စရေးနိုင်ငံတဲအဗစ်မြို့မှာရှိတဲ့အမိုက်ဆက်ရုံအစ်စ်ကတနည်းကိုလောင်စာစီတန်ချိန်900လောက်ထုတ်ပေးနိုင်ဖို့လုပ်နေတဲ့အကြောင်းကိုတော့ view သင်းနောက် George Putte သတင်းပေးပို့ထားတာကိုဒေါက်ခင်မြတ်တက်ကပြောပြပါလိမ့်မယ်ရှင်။ Unispay အမိုက်တန်ချိန်1500လောက်ကိုဒေါ်လာတန်း130ရန်အမိုက်ဆက်ရုံတစ်ထဲကိုရောက်အောင်ကြီးမားတဲ့ဒီဆက်လက်ကြီးတွေနဲ့နေစဉ်ပို့ပေးပြီး RDF လို့ခေါ်တဲ့စွန့်ပစ်ပစ္စည်းထွက်စီကိုထုတ်ယူတယ်လို့ Tel Aviv ပထမလက်ထောက်မြို့တော်ဝန် Doron Safar ကပြောပါတယ် In this facility mainly we treat the dry materials ဒီဆက်ရုံမှာအဓိကသုံးတာကအမိုက်ချုပ်တွေပါဒါကြောင့်မြို့ထဲကအမိုက်တဝက်လောက်ကဒီဆက်ရုံကိုရောက်လာပါတယ်ဆက်ရုံမှာအမိုက်တွေခွဲကြလိုက်ပြီးဘီလက်မြင့်ဆက်ရုံတွေသန့်စင်တဲ့စွမ်းအင်ကိုထုတ်ယူပါတယ်Tel Aviv မြို့နယ်လူပေါင်းတသန်းခွဲရဲ့အမိုက်တွေအားလုံးကိုဆက်ယုံ3ခုရှိတဲ့ Heria ပြန်သုံးအမိုက်ထားတဲ့နေရာကိုပို့ပါတယ်။ဆက်ယုံမှာပထမအဆင့်အနေနဲ့တန်နဲ့တန်မဟုတ်တဲ့သတ္တုတွေ၊စိုးနေတဲ့ organic အမိုက်တွေနဲ့ပစ္စည်းတွေကိုခင်မီဆက်တွေနဲ့ခွဲခြားပေးပါတယ်။အဲ့ဒီအထက်ကမှသတ္တုတွေကိုပြန်ပြီးအသုံးချနိုင်တဲ့နေရာကိုပို့ပေးပြီးစားခြင်းစားကြံလို့အော်ဂဲနစ်အမိုက်တွေကိုတော့မြေဩဇာအဖြစ်ပြောင်းပေးတယ်လို့တစ်ချိန်တည်းမှာပဲလောင်စာဆီအတွက်တင့်တော်တဲ့ပစ္စည်းတွေကိုတော့ RDF အဖြစ်ပြောင်းပေးပါတယ်။ဒီဆက်ယုံကနေနောက်ဆုံးအဆင့်ဖြစ်ထွက်လာတဲ့ခြေမော့ထားတဲ့ပစ္စည်းတွေကတော့66သွေးသွေးနဲ့ဟန်ဒီယံမရှိတော့တဲ့ပစ္စည်းတွေဖြစ်လာနေပါပြီ။ As you can see here this is the products အခုမြင်တဲ့အတိုင်းပါပဲဒီပစ္စည်းတွေကိုဒီ RDF ဌာနခွဲမှာပဲခွဲပေးထားတာပါကျန်ရူစီမှာပလတ်စတစ်တွေစက်ကူတွေကပ်ပြားတွေအဝတ်စားတွေဒါတွေအလုံးကို RDF အဖြစ်ပြောင်းလဲပေးဖို့လုပ်ပါတယ်ဒါတွေဟာပတ်ဝန်းကျင်မပြည့်စုံစေတဲ့စိမ့်လန်းစွမ်းအင်ပါပြည်ကမြေဆိုင်ုံတွေမှာလေထုညင်ညမ်းစေတဲ့ရေနံကရတဲ့ pet coke စီအစာသုံးဖို့လုပ်တာပါဒီဆိုင်ုံကနေ22တိုင်း RDF တန်ချိန်ပေါင်း36000လောက်ကိုထုတ်ပေးနိုင်တာမို့ဘီလမြေဆိုင်ုံအတွက်လိုအပ်တဲ့စွမ်းအင်စုစုပေါင်းရဲ့20ရာခိုင်နှုန်းကိုထုတ်ပေးနိုင်တာဖြစ်ပါတယ်။အမိုက်အားလုံးရဲ့၃ဘုံ၃ဘုံလောက်ကတော့ပြန်ပြီးသုံးဖို့ရောမီးရှို့ဖို့ပါမဖြစ်နိုင်တော့တဲ့အတွက်သူတို့ကတော့အမိုက်တွေထားတဲ့နေရာကိုပဲပို့ပေးရပါတယ်။